အလုံးမဲမင်္ဂလာပါရှင့်မြန်မာနဝချန်ရည်ရလည်းပရိသတ်တွေကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေကျမတို့ရဲ့ channel လေးကနေပရအလောကနဲ့ Gambian ဇာလောက်တို့ကိုနေ့စီတင်ဆက်ပေးနေပါဖြစ်လို့ဒီကနေ့မှာတော့ပရိသတ်တွေကိုစိုင်းစီအောင်နောင်ယူစိတ်သက်ရတာထိုင်မန်းတစ်ထောင်တစ်ကောင်းပွားနက်ခတ်ရှင်စောဝါဇာလအပိုင်း၂၀တင်ဆက်ပေးတော့မှာဖြစ်ပါရဲ့ဟေးခရစ်စတီ เซแปนเล่โอตุ้มิลาเน่ตุนาปุ้มมาดิฮาขอตาเจ้ายะแตกมาไปแล้วอ๋อเสี่ยมูมาหล่าဟုတ်တယ်เสี่ยမเจ้าငုံမูမဟိုလီပြเจ้าခမียวပြောเสียเสียหลูပြบาง냐เล่ดิโลပြขမียวအခုเสี่ยไตထွန်းကိုစေးသားထည့်ပေးမှာမဟုတ်လားဒါကြောင့်เจ้าကနီလာကောင်းပေးလို့ပါยော့เสี่ยไตထွန်းကိုဒီစေးလေးထည့်ပေးလိုက်ချင်ဒါဘာစေးလဲ ဆရာမလေးကငမိုးမယုံသင်သာမေးလိုက်တော့ငမိုးရုတ်တရက်ဘာဖြစ်မှန်းမသိဖြစ်သွားပဲအမူအရာကိုပြန်ထိတ်လိုက်တာ။"အော်ဓာလားဒီမလေးပြ။ကျုပ်လည်းဆရာတထုံးနဲ့အတူတူတန်းရော်ရရနေတာ။ဒါပေမဲ့ဒီစေးချောင်းပြုတ်သွားတယ်ဗျ။"ဆရာမလေးမျက်မှောင်တစ်ချက်ကြုတ်လိုက်တယ်။ငမိုးပြောနေတဲ့စကားတွေကိုသူမျှော်ဝန်ဓာတ်ကြောင့်ဆက်ပြီးအရင်ရှင်နေမှဆိုတာနဲ့"ကဲပါဟုတ်ပါရဲ့" အနရစိုးလေးပိပိလို့ပြောပြီးတော့ဆေးပလင်းကိုယူပြီးထွက်သွားခဲ့တယ်။ငမိုးကတော့သူ့ရဲ့အကြံစီအောင်လို့မောင်မို့ပြောပြီးကြင်ခဲ့တယ်။ဆရာမလေးအတန်းဝင်သွားတဲ့အခါမှာမောင်မို့စေးရဲ့အစွမ်းကိုကြည့်ဖို့အတွက်ဦးထုမောင်ပြောခဲ့တာကောတ理やပဲအနာကနေလိုက်လာခဲ့တယ်။ဆရာမလေးဟာဦးသက်ထော့အခန်းထဲကိုရောက်သွားခဲ့ပြီးဒကားကိုတွန့်ဖွလိုက်တယ်။ငါးမိနစ်လောက်နောက်ကျတယ်နော်ဆရာမ။မင်းကဆရာကားရွပြောတော့ဆရာမလေးကအချိန်တိကြတယ်တဲ့။ အာခ okay, ျောက်ကျောက်나요ကြိပြီးစောင့်နေတာဟိုကေတောင်းဝင်ပါดิဆရာအစကတော့တမအချင်းတိတ်ကြလာတာပဲဒီ나곤ဆောင်나ရောက်တော့မှဆရာတစ်ဝက်တယောက်ကသူ့ရဲ့စိုးဆရာ나လိုက်ထည့်ပေးပါကောင်းနေဆိုပြီးပြောနေရမယ်ဘာဘလို့ဆရာမဆရာတစ်ဝက်တယောက်နင်းနေနေဆရာမသူပုံစံကဘလို့ရှိလဲ तू 바ပြောသေးလဲ तू ကဂျိုင်းတောင်း내 ပြီတော့ဆရာနဲ့တူကြောက်ကြခံရလို့ပြောသေးတယ်။အော်ငမိုးမင်းမင်းဥတ္တထုံတဘောပေါက်ကတီတူပြောက်လိုက်တယ်။ငမိုးဟာ "तू ပြစ်ပယ်လိုက်တာကောမကြည့်နဲ့လို့တခုခုကြံချင်းဖြစ်နေတယ်လို့လေ။ဥတ္တထုံတွေးလိုက်မိတယ်"။ "तू လည်လာသေးလားဆရာမ။အဲ့တော့ကျမမပြောတတ်ဘူး။မဟုတ်တယ်ကွ။ तू ငါ့ကိုမကောင်းချင်တာဆိုရင်ပေါကူပလာလိုက်မင်း" ဦးဆရာမကျုပ်တို့ဒီခွလာကုနေပါလားကြာ။ဘာများလဲဆရာ။ဦးတိုက်တော်ဟာဆရာမကိုသူ့ရဲ့အစီအစဉ်ကိုတိတိပြပြလိုက်တယ်။တအောင်အောင်ကြတော့အားပူရူရူကျုပ်တို့တော့မေးကြ။အခန်းထဲကငေးတမ်းပအောင်အော်လိုက်တဲ့ဦးတိုက်ထွေးအသားကြောင့်အပြစ်မှာနားစွနေတဲ့ငမိုးဝမ်းသာသွားခဲ့တယ်။ဆရာဆရာစင်ပေါ်ဖြစ်သွားတယ်။ဟမ်၊ဘယ်နေနာမ တူတူလေးဆီယမရဲ့အတောင်ကထက်မှထွက်ပေါ်လာပြန်နေငမိုးအတန်ကြာဥတိုင်းတို့တခုခုဖြစ်သွားတယ်ဆိုတာတေချာတော့ပြီလို့အပိုင်တက်ပြီးအခန်းတကားကိုတွန့်ဖွှင့်ဝင်ကြည့်လိုက်တော့ဆီယမနဲ့ဥတိုင်းတို့ကပုံစံမပြည့်အေးစစ်စစ်ထိုင်နေတာကိုမြင်လိုက်ရတယ်။ဟင်မင်းကြံဓာကုံပဲလားငမိုးဆက်စီယကျုပ်ကျုပ်ကျမဟုတ်ဘူးဟိုဟိုအတို့မှလောက်ခိုင်းတာ မမပလင်းကအရေးတွေကိုကမ်းမိ။သူ့ပပလုံလှုပ်ရင်ပြောလာတဲ့ဦးတိုက်ထွေးစကားကြောင့်ကျောင်းနားတကြားဖြစ်ပြီးတုန်လို့သွားခဲ့တယ်။ဘန်းထုံးမဟုတ်လား။ဟုတ်တယ်ဆရာ။သူသူကစိတ်ကြီးအကြောင်းကိုသိသွားပြီးစောစောဟုတ်ကိုတော့ဖမ်းနေပြီ။ဘေးပြီးတော့ဆရာကိုဝေဆုတ်မပေးချင်လို့ကျောင်းကျောင်းကိုစိတ်ပလင်းပေးပြီးလွတ်ချန်ခိုင်းတာ။အော်လက်ဆက်တတ်တော့ဒီလိုကိုမင်းပြောတာသိကြတယ်နော်။သိသိကြပါတယ်ဆရာရဲ့။ เอตีจ๋าเลยส่วนเนาะตึกกูเจ๊ซุเตียนน่ะกว้าอุตะทัวสกาจ้าวงมมั่ววันตาตั้วแค่だใบเมเมเลอะลูดูอูบาเวซอรอบไตทวนกุเนาะดีโลไลมะซั่นเนกว้าย่ออุตะทัวหางมมั่วปื้ลาได้ปลินเนี่ยอะยีฤิเนปะไลတော့อะยีฤิหางมมั่วเยเนนน่ะเนคันนากุกุถิมะกว้าได้อ้าปุเรปุเรเซเต้เกเกเกจาวา မမိုးရဲ့မျက်နှာနဲ့ခန္ဓာကိုအနှက်စီရနေအငွေ့တွေထွက်ပြီးလောင်ကျွမ်းသွားခဲ့တယ်။ဥသက်ထူဟာတော့ငမိုးကိုကျဉ်တ်စွာကြည့်နေတယ်။ဆီယမကတော့ပြေးပြက်ပြီးမျက်နှာတော်ပြိုရနေပြီ။"ကဲဆီမတုတ်ကိုတစ်ခုလုံးဆက်ပြီးကုနေအောင်။အခုတော့ဒီနာအနည်းဆုံးခက်ထောက်သွားချင်တယ်။တုတ်ကိုလမ်းပုတ်ပေးခြင်း။ဟုတ်ဟုတ်ကဲ့။ဆီယမဟာကြောက်ကြောက်လန့်လန့်နဲ့ဥသက်ထူကိုတွဲထုတ်လိုက်ပြီးတော့ တယောက်သားလမ်းမဘက်ကိုထွက်လာခဲ့ကြပြန်အသိတွေးတဲ့မြေလက်တစည်းကိုငါကဂတဲစီကိုထွက်ပွားခဲ့ကြပါတော့တယ်စောအနဲ့အူထုံးမရဲ့လူတွေတူတူကုတေးတိုက်ခိုက်နေကြတယ်အစမှာတော့စောအဆယ်ယောက်တယောက်တိုက်ခိုက်နေရတယ်ဒါပေမဲ့တိတ်မကြခင်မှာပဲသူ့ရဲ့ကြောင်လေးကောင်ကတော်ရဲကားနဲ့ခုန်ထွက်လာပြီးကူတိုက်တော့စောအအ ਨੇ ငယ်တက်တာသွားပြီးကောင်းစွာပြန်နဲ့တိုက်ခိုက်နိုင်ခဲ့ပြီးတပ်ပွဲကပုံမှန်ပြေးထွက်လာခဲ့တယ်ဗာကြီးဆက်မီကတော့ တွလို့တိုက်ပွဲကိုဘာလို့လို့ဘာကြံရမှန်းမသိပဲကြောင်ချိနေမိတယ်ဒီဖြစ်ပြည့်တွေကိုသူကုလည်းမကုနေနိုင်ဘူးဦးထုံးမောင်ကတမီးဖြစ်သူကိုသွားဆွဲခေါ်လာတော့ငင်းရဖတ်ခင်ဖြစ်သူကိုအကြံကကြည့်ရုံးကနေမလတ်ဘူးဖဖေမလတ်ဘူးဖဖေညတိုင်းဖဖေမတရားဘူးဟာတမီးဖဖေအခုလုံးနေတာရိအားလုံးကတမီးတို့တမီးရဲ့တမီးရဲ့နောင်ရက်တို့မဟုတ်ဘူးဖဖေတော်ရက်တမီးတို့တည်းမဟုတ်ဘူး ဖဖြီလောဘအတွက်ဖဖြီလောက်နေလားအတိတ်ကဖဖြီဘာတွေလုခဲ့ရလဲဆိုတာကိုတော့သမီးမသိဘူးဒါပေမဲ့သူများမိသားစုကိုသိကွက်ွက်အောင်လုခဲ့တဲ့ဖဖြီကိုသမီးအ嫌မောင်းနေဟာဒီခွေးမဦးထုံးမဒေါ်လာထပ်ပြီးသမီးဖြစ်သူရဲ့ပိုက်ဆံရိုက်လိုက်တယ်အဲဒီကဗာကြီးဆက်ငွေ ਲੈ မနေတာတော့ပဲဒါပါနှစ်အောင်နားကိုကတ်ပြီးတော့ဒီကတူကြီးရဒေါ်လာကိုရှော့ပါဘာကြောင့်မဖြစ်ဖြစ်ကလေးကိုမရိုက်ပါနဲ့လား pero ho wa kaung <im> le ko taik kai ye maw ye lu lu ko ta bei ba law kwe ba ji we ja taung ma mya se di mae pho yi khmyar ne ba sa le khmyar ba ti lo le maw bu nga tu ji ye ha sha che lai da kwa taw sa phe phe ma law ni nei ta bei mae naw cha ba khae bi u thu mong ga ba ji sa ngwi ko sa twai lai daw a ji ma mya da mo ba ji sa ngwi khu khu le le cha ba khae de ငင်းရောက်ဖတ်ခရင်လက်ကယုံထက်ပြီးဘာကြီးစံဝင်ကိုပြစ်ထုတ်လိုက်တယ်ဘာကြီးခွေးမငင်းရောက်ပအိန်လုတ်သူကိုเจ้าခွေးလိုခိုက်ပြီးဒီခွေးကောင်ကြီးကိုเจ้าတနာနေတယ်ပေါ့လေတွေ့မတွေ့မဥထမောင်ကပြော့ပြော့စစောလဲချနေတဲ့ဘာကြီးစံဝင်ကိုပြေးပြီးခြေနဲ့ကန်တယ်ငင်းဆွဲပေမမရအောင်ဥထမောင်ကငင်းကိုမကြည့်ဘဲဆွဲထားတဲ့လက်ကိုတွန်းဖယ်လိုက်တယ်ငင်းအလုံးကလဲကျသွားပြီ ဘေးကဝမ်ဂူတုံနဲ့ဆောင့်မိသွားတယ်။ဘာကြီးဆိုင်မွေးဟာဥထုံးမအရိုက်ခတ်နေရကနဲ့ထပြီးငိမ့်စီကိုတွေးလိုက်ခဲ့တယ်။သဲသမင်းကြီး။ဒီတော့မှဥထုံးမသတိဝင်လာပြီးတော့အာယုံကလဲကျနေတဲ့သမီးဖြစ်သူစီကိုယောက်သွားခဲ့တယ်။အဲ့ဒီချိန်ဆော့ဝါကလည်းသူ့နဲ့ဘေးကလူတစ်ယောက်ရဲ့အောက်ခြေတော့ကိုချင်းနဲ့တင်းရလိုက်ပြီးကိုကိုလှဲ့ကအနောက်ကလူကိုခုန်ကန်လိုက်တယ်။ ဒီတော့တင်းရိုက်ခံရတဲ့သူဟာချစ်ပြစ်လက်ပြဲလဲကြပြီအကန့်ခံရတဲ့သူဟာလည်းအနောက်ကိုလမ်းကြတာငေးစီကိုပြေးဖို့ပြင်နေတဲ့ဥထုံမောင်စီကိုရောက်သွားခဲ့တယ်။ဥထုံမောင်ဟာလမ်းကြလာသူကိုဖမ်းလိုက်တော့ဆရာကြီးဒီကောင်ကိုတိုက်ရတာမလွယ်ဘူးဥထုံမောင်စွားကိုជីလိုက်တယ်စွားကသူ့ရဲ့လူတွေကိုအตาစည်းတိုက်ခိုင်းနေတာအဒီပတ်ဝဲချင်းမှာလည်းငေါလကဓာတ်တရရိုင်နဲ့လဲချနေတယ် မင်းကပဲစွမ်မလားငါကပဲကြမ်းမလားကြိတ်ကြသိတာပေါ့ကွာဟိတ်ကောင်ငါ့ကိုဓာပေးစားငါတော့ချမ်းမယ်ဥထမဟွာသူ့ပြီးရလူစီရဓာဟုတ်တောင်းယူပြီးတော့ဝင်းကစွဝကိုပြစ်ခုတ်တယ်စွဝလည်းသူ့ရှိရလူတွေကိုတက်ခတ်တယ်အနောက်ကပြေးဝင်လာတဲ့အတန်းကြောင့်ရုတ်တရက်ကြားညက်ခါမှဆူလို့ဂျုံးပြစ်ကခုံထွက်လိုက်တယ်ဟိတ်ကောင်တွေဘာလို့နေကြတာလဲတင်အောင်လိုက်တတ်ကြစား ဥထုံးမောင်ကသူ့ရဲ့လူတွေကိုဆော့တော့တယ်ပြီးတော့အရှိအဝဥဆောင်ပြီးစော့အကကိုပြင်းဝင်ကတက်ခိုက်တယ်အဲဒီချိန်တနက်တန်နှစ်ချက်စီထပ်ပေါ်လာပြန်စော့အကကိုတက်ခတ်နေတဲ့လူနှစ်ယောက်လဲကျသွားခဲ့တယ်စော့အကအပဝင်အားလုံးကြောက်မှားခဲ့ကြတယ်ချက်ချင်းဆိုသူတို့ပဲနောက်ထပ်တနက်တန်၃ချက်စီထပ်ပေါ်လာပြန်တယ်တနက်တန်တန်တွေကဆော့ရဲ့ပေါ်စီမားပူခနဲ့စံဆောင်းမှုနဲ့တူဒူးထောက်လဲကျသွားခဲ့တယ် အိုးလော်ရဲ့ဦးထုံးမောင်နဲ့တခြားလူကြောက်လဲတနက်မှန်ပြီလဲကြတော့ခဲတယ်။ကြောင်ရင်းကောင်ကတော့ရုပ်ထည်ဖြစ်ပေါ်လာတဲ့အချိန်တွေကြောက်လေးကောင်သားစောဟုတ်ကိုပြိုင်းလို့ကြည့်ပြီးနောက်ဘေးကတော်တဲ့စီကိုပြေဝင်ကုန်ကြတယ်။ဦးထုံးမောင်ရဲ့ကြင်ရင်တဲ့လူတွေဟာတနက်နဲ့အပြစ်ခံရပြီမို့ထွက်ပြေးဖို့စူးစောက်ကုန်ကြတယ်။ဒါပေမဲ့ထက်မှထွက်ပေါ်လာတဲ့တနက်တန်တွေရဲ့အောက်မှာအလုံးအလဲလဲပြပြဖြစ်ကုန်ပြီ။တိတ်မကြားခင်ပါပဲ။ တနက်တွေကင်ထားတဲ့ပလိတ်အီအိုင်း20လောက်ဟာချင်းရှင်းချုပ်နှံကလေးအခွဲစီရထွက်လာကုန်ကြပြီစွာတို့လူစုကိုဝိုင်းထားလိုက်ကြတယ်ဟိတ်ကောင်တွေတရားမလို့မလို့စင်နဲ့အားလုံးကိုတိတ်တိတ်ရှိရှိဖမ်းခဲ့ကြအဓိကကတော့ခေါခကောင်တွေဒီဘက်ကတစ်ဖက်လက်ကောင်အဓိကပဲသူတို့မလို့စင်နဲ့အော်ရှာရှာအတန်ကြီးနဲ့တူပလိတ်တွေရဲ့နောက်ွဲအားဥတတ်တို့ထွက်ပေါ်လာခဲ့တယ်စွာဥတတ်တို့ကိုမြင်တော့ စိတ်ကိုတင်းတာထားရဖို့ကြိုးစားရတယ်ဆိုပေမဲ့သူ့ပလေးတောကသက်နဲ့တွင် ਨੇ ချိန်ထားတော့ပြင်းဉင်နေလိုက်ရတယ်အဲ့ဒီချိန်ခွတ်ဆိုတဲ့ခပ်အုပ်အုပ်အသားကိုနောက်ဆုံးကြားလိုက်ရပြီစောဝါအမေအာယုန် ਨੇ မက်ခနဲ့ဖျက်သွားခဲ့ပါတော့တယ်မန္တလေးမြို့စွန်ကဂတ်တဲတခုရဲ့မြေတိုင်ခင်းစင်မှာစောဝါကိုချုံ့နှောက်ထားတယ်စောဝါဒရီလုပီးတိုင်တစ်ခုမှာအတောက်နာခံထားရတယ်ဒရီလက်နေတော့ခေါင္ကလည်းငိုက်စိုက်ကြနေတယ် စောလို့ပဲတဖက်ခမ်းစီပါလေ။ဦးထွမှန်ကတော့တုံ့နှောင်ထားတယ်။ဦးထွမှန်ရဲ့နေပေးမှာတနတ်ကပလိတ်တွေရှိနေတယ်လို့ဦးတိုက်ထုံးကလည်းပတိတွေနဲ့အဲ့ဒီနာမှာရှိနေတယ်။တိတ်ကိုလဲလာပြီးထနေတယ်ပေါ့။တဖက်လက်ထုံးမ။ဟွန်းဟွန်း။မင်းဘယ်တော့ပဲလဲလဲမင်းနဲ့ပါပဲလဲလို့ရမယ်။ရန်ကုန်ကတိုက်ထုံးတို့တော့လာကြောက်လို့များဟုတ်ကွာ။တိုက်ထုံးရဲ့နေပေးဘယ်လောက်ကြဲလဲ။မင်းအခုသိနေမှာလား။ကိုတိုက်ထုံး จ๊อบสูตระกองก็เลยปะตูออกมากูก็ยังซะไปรู้เลยไม่จัดได้ปูอะคูก็เลยขมย้าก็ตาจกูรู้เลยจอกก็เปลี่ยนลงมาแล้วตอซ้ํามากว่าだโซยเมงูเอาลูกแจกใครน่ะกายอ๋อมาอูเปล่าซ้ํามาบาอะลัยญาเรมะถั่วลงไปโหลดาก็เหรอเปียขมย้าเลยจกจังก็ติบีได้เวจ๊อบสูตระกองก็จกสีอ่ะตะเปียรู้เลยแจกขยะให้ ตุ๊ญญาสีอ่ะป๊าติยาเหล่ากูเปลี่ยนตะเต๋เลยโซล่ะไฉบิเฮ้ไฉบิแกอะคู่รอตั๊ดทัวะเม็งกูลูเล่จ่าเลยเม็งอ่ะง่างอเซ่ซะเปลี่ยนลูเล่จ่าเลยอะคู่ง่างะเม็งโหยเปลี่ยนมีอะซะติยาลูเล่เปลี่ยนตะย่าล่ะป้อเฮ้อ่อนดิเน่ๆเราส้อมมาไหลซาปะเลนียขับรถตะช่องสีเล่นข้าวกัดมีတော့อูทุหมองกูย้ายจ่าเลยอูทุหมองคะมะเจนดันลาเรย้ายแช่ตุยอ้อมมาอะลูเล่ ဟေကောင်းလေတော်တော်မင်းတို့ရတာငါသိအောင်မရဘူးခိုဘကကျွေးကြီးမင်းအသာငါကိုပြဆိုင်ပါကျွေးကြီးဆူရဲလူကောင်ထွက်လာတဲ့ပလိတ်တယောက်ကသူ့ရဲ့အင်ဂျီနီချုပ်ပြိတုတ်ထွက်လာခဲ့တယ်ပြီးတော့ကြီးမလာတဲ့လက်띠ကိုဆုပ်လာပြီးဥထုမရဲ့မျက်နှာစီကိုထိုးချလိုက်တော့တချက်ထဲနဲ့ဥထုမမူယောသွားခဲ့တယ်အဲဒီနောက်လက်띠တွေအထက်ထက်ဝင်လာခဲ့တယ်ဒီလိုနဲ့ဥထုမတော့မခံနိုင်တော့သတိလစ်သွားခဲ့တယ် ဒါနဲ့ကြွ多多ဲကြီးထဖို့ဟန်ပြနေတဲ့လက်သေးကိုရောက်လာပြီ။ဆရာ၊သူတရဲလက်သွားပြီ။တော်တော်ပြရကောင်ရောကွာ။စိတ်ပြက်စရာထားလိုက်တော့။လာဟိ။ခိုးဘက်ကကောက်စီကိုသွားကြမယ်။ဥတ္တထဥဆောင်ကင်းစောဝါရှိရာစီကိုသွားကြတယ်။စောဝါကအခုမှတရဲရလာခါစ။ဒါနဲ့သူဖြစ်ပြခဲ့ရတော့ကိုပြန်တွင်းနေတဲ့ချိန်မှပဲ။အခန်းထဲကိုဥတ္တထုံတို့ရောက်လာခဲ့တယ်။အိုး မင်းရတရိတော်ရနိုင်ပြီပေါ့ကောကဲကွာငါကတော့မမေးမိမဲစိတ်ကြီးပဲပါလဲစောရအကျိပြဦးတိုက်ထုံးကိုကြီးလိုက်တယ်ရင်းနေကနာကြီးချက်တွေအားလည်းတစစစမသိဘူးဦးတိုက်ထုံးကတမင်လုပ်ပြီးချောင်းခလိုက်တယ်ပြီးတော့ဒုတ်ကောက်ကိုအပြုတ်ပြီးစောရရဲ့အနမ်းကိုကတ်သွားပြီးတော့ပါးကိုခက်ဆက်ဆက်ရလိုက်တယ်ကောင်းလေဖြစ်ခဲ့တဲ့များကိုခါဝချဖို့ငါစူးစားနေတာ မိဘကကတတ်မှာနေနော်။စောอ่ะပြတ်မဖြစ်ပဲဥတိုင်းတုံးကိုစစ်စစ်ကြီးလိုက်တော့။မင်းอ่ะအတုတ်ကိုခေါင်းမာတာပဲ။အေးလေ။ဒါကြောင့်လည်းငါဒီကြိလိုက်လာရတာပေါ့။ကြည့်ပါ။မင်းငါပြောစရာတစ်ခုပဲရှိတယ်။စိန်ကြီးကိုငါစိတ်အဲ့မလား။ဒါမဟုတ်။မင်းရဲ့စိတ်သူเนี่ยဟိုဥစ္စာငွေတော့လင်များကိုမင်းအရှိန်မတ်တတ်တာခြင်းမလား။ဘာ?ခခင်များ။ မင်းရောက်မရောက်မှုတင်နေ။ဟေ့အောင်လေ။ဟိုဘက်က300ရောက်ကိုဒီဘက်ခွက်ခဲကြဆမ်းမအောင်။ပလက်300ထွက်သွားပြီးသိမ့်မိကြခဲမှာပဲ။ကျိုးတုတ်ခဏရရတဲ့ငိမ့်နဲ့ဗာကြီးဆက်ငွေလိုလင်များပလာခဲတယ်။အကူငိမ့်။ကောင်းနေ။ဘာတွေဖြစ်ကုန်တာလဲ။ဗာကြီးနေရီအစ်င့်ပြေးကြရလား။သူသူတို့ဗာကြီးတို့ကိုရိုက်သေးလား။ရိုက်တော့မရိုက်ပါတော့ကွာ။ဒါပေမဲ့သူတို့လေ သမီးလေးကိုတော့ထိကဘာရိတ်ကဘာလောက်ကြဲ။ဘာ။စောအနှင်းကိုကြည်လိုက်တော့ငင်းရမြင်းရီတွေဝိုင်းနေတဲ့ကြားကသူ့ကိုအကူတကြီးကြည့်နေရှာတယ်။စောအနှင်းမစကားပြောဖို့ကြိုးစားကြည့်တယ်။ဒါပေမဲ့စကားတန်တွေကလဲကျောင်းစီမှာပဲတစ်ဆုတ်နေတယ်။ဒါနဲ့စောအဥတ္တထုံးကိုကြည်လိုက်ပြီ။ကျွန်တော်ဘက်ကခမးလို့နေကြတော့ပေးသူတို့လှုပ်ပေးနိုင်ပါလား။မင်းမစုံအပေးရသဘောက်ကိုနားလေလာပေးပေါ့။ လိုင်းကိုပဲပြောပါဗျာမိမကြီးတိောက်တော့အရာရာကိုခနဲ့နေနဲ့အေးပါထားလိုက်တော့ငါလှုပ်ပြမယ်မင်းသာစိန်ညိုငါလက်ထဲအဲ့ချင်စိန်ညိုကကျွန်တော်လက်ထဲမှာမရှိပါဘူးလုံချုံတဲ့နေရာမှာကျုပ်ဖွက်ထားတယ်ဒါပေမဲ့ခမည်းတော်ကကျုပ်တွားထားရခဲ့မယ်မင်းညာနေတော့အေးညာရင်တော့သူ့အသက်ကငါလက်ထဲမှာဆိုတာမင်းမမင်းနဲ့မညာဘူး ခဏသားကလေးတီးပါစေ။ကောင်းပြီလေ။မင်းအချိန်ပလောက်ယူလေ။အများကြီးမလုပ်ဘူး။အခုည10:00မှထုတ်ခေကျောက်လာပေးမယ်။အေးလေ။စိတ်ကြီးရတာနဲ့တို့ကိုမင်းလာပြပေါ့။နောက်တစ်ခါငါ့ရဲ့အလို့ကိုဖြစ်ပြီးလို့မင်းကိုစုတစ်ခုထပ်ပေးလာမယ်။အဲ့ဒါတော့တို့တော့တောင်းောက်တယ်မကောက်အောင်။စိတ်ကြီးသာရမယ်ဆိုလို့ကတော့ဟိုဘက်ခန်းကမင်းရဲ့မတော်ရသေးတဲ့ရောက်ခမကြည့်ပါ။ငါလှုပ်ပေးလာအောင်ပါ။ ဟုတ်ပြီလေသဘောတူတယ်ဒါနဲ့နေဦးဒီနေရာကိုတော့ကျွန်တော်မလာချင်ဘူးခင်ဗျားရဲ့နေရာဆိုတော့ကျွန်တော်စိတ်မချအောင်ဒါကြောင့်တခြားနေရာကိုကျွန်တော်ရွေးမယ် so as go ဦးတိုက်ထောင်ကပြုံးပြုံးကြီးခေါင်းညိလိုက်တယ်သူလိုရာရပြီဆိုတော့ဦးတိုက်တော့သဘောအကျကြီးကြားနေတယ်ကောင်းပြီလေမင်းပြောကြည့်ပေါ့မျက်စိမှာဖြစ်စိအလဲလဲလုံးကြမယ် ကျွန်တော်ရောက်တာနဲ့ပစ္စည်းကိုခ먀တို့ပြမယ်ပစ္စည်းကိုမြင်တာနဲ့တို့လူကိုခ먀ကလှေပေါ်တင်ပြီးလွှတ်ပြရမယ်တို့လူမြေလယ်ကိုရောက်ပြီးစိုက်ချပြီးဆိုနဲ့ပစ္စည်းကိုခ먀တို့လက်ထဲကျုပ်အပ်မယ်ဘလို့လဲကောင်းပြီလေသဘောတူတယ်ဟေ့အောင်လေသူ့ကိုချိုးပြေးပစ်လိုက်တော့ပလေးတယောက်ကစွာကိုချိုးပြေးပစ်တယ်အဲ့နောက်စွာနင်းနှုတ်ကိုတစ်ချက်ကြည့်ပြီးဘာမှစိတ်မပူနဲ့ ကျွန်တော်အချိန်မီပြန်လာခဲ့ပါမယ်။အရင်ကစောကကတည်းကရနေထုံနေထုံနေနဲ့ထွက်လာခဲ့တယ်။စောရအောင်ထွက်သွားပြီးကဦးတိုက်ထုံးဟာငိမ်းတို့ကိုနှခုနေရစီပြန်ဖို့စီတယ်။အအောင်လုံးမရှိတော့မှဦးတိုက်ထုံးရဲ့အနေရောကျွေးကြီးကကတ်လာပြီးတော့ဆရာအပေးယူကိုဘာလို့များလွလွဲနဲ့သဘောတူလိုက်ရတာလဲ။သူကလင်ကချစ်ချာရဲ့ဘဲနဲ့လုံးလဲ။ဟားဟားတိုက်ထုံးတော့ကွာ။ ဒီကွက်တွေကိုကြုံနေငါလူမဟုတ်ဘူးသူ့လူကိုလိုက်တဲဆိုတာကငါလူချင်းနဲ့ရှိလို့ဒီလူကောင်မျိုးကမလုံးပြိ့မှာပဲဖော်ပြိ့မဲ့ကောင်မျိုးကရැနဲ့ယုံနဲ့ပြောမဲ့တဲမှာတော့မပအောင်ပွဲပြောင်ကမင်းဆောင်ကြည့်နေလိုက်ပါကွာငါသူ့ကိုပစ်စီရရတယ်အသေးတတ်မှာကွာအင်းပါကျောက်ဆောင်ကြည့်နေပါမယ်ဒါပေမဲ့အားလုံးပြိ့ရင်တော့ဆရာပြောထားသလိုကြုတ်ကိုရရုတက်အောင်လုပ်ပေးမယ်ဆိုတာလေလုပ်ပေးဖို့မမင်းနေနော် မင်းသာစောင့်ကြည့်နေလားဆမ်းပါကွာစောဟာနမ်းမျိုးစီတို့တနေရာကနေငင်းကြည့်ရင်မောင်ရီချင်းကိုစောင့်နေတယ်သူခြေတော်ကတနေရာကတဆဆက်လက်တော်မှာတော့သူဟာမိသားစုလိုဖြစ်နေတဲ့ဗာကြီးဆန်ငူတို့လွန်များနိုင်ခြေတော်သူငင်းတော်မသိစေချင်ဘူးဒီအတွက်စိတ်ကြီးကိုအရင်ကျုကက်တင်ကနောက်မှပြန်ခိုးယူမယ်လို့စိုးပြလိုက်တယ်ဒါပေမဲ့ငင်းနေပတ်သက်ပြီးသူ့အိမ်နဲ့ဘာဆက်လုပ်ရမလဲတော့မသိသေးဘူး ရန်တော်ရဲ့တမီးဆိုပေမဲ့သူမုံမိလို့မရအောင်တီးတည့်ချင်းအစာကနာချိစိတ်တွေရှိနေဆိုပေမဲ့အခုလိုအသက်ကြီးရှေ့ချင်မှတော့အဲ့ဒီစိတ်တွေပြောက်ခွက်သွားခဲ့တယ်။ဒီလိုဆိုရင်ငင်းနဲ့သူနဲ့နှိစောက်ဖို့တွေးမိလား။စောအဲ့လိုမှတွေးချင်မူးရန်တော်ရဲ့တမီးကိုလဆက်ဖို့အတွက်သူ့အနေနဲ့တည်ဆုံးခရရတဲ့မိမတို့ကိုမျက်နှာပူလာတယ်။အဲ့ဒီချိန်ကျန်အိုသားကအနီးကထွက်ပေါ်လာတော့ဟိ မဲကောင်တို့ပါလားမင်းတို့ရောထိခိုက်မိကြသေးလားဆော်ဟာမဲကောင်တို့လေးကောင်ကိုကြည့်တယ်ထိခိုက်မှုမရှိတော့မှတပြုံမှအသာချလိုက်ပြီမင်းတို့လည်းငါးချောင်းအတော်ကိုပင်ပန်းနေရောပေါ့ဒါပေမဲ့မပူပါနဲ့ကွာဒီကိစ္စတွေအလုံးပြီးစီးတဲ့အခါငါတို့တွေအေးချမ်းနေနိုင်မယ့်တနည်းပါစီမှာဇက်မြုပ်ပြီးတွန်းနေကြတာပေါ့ဆော်ဟာအဲ့လိုပြောပြလာနဲ့စိတ်ကအတွေးကိုမျောသွားပြန်တယ် အချိန်ကတဖြည်းဖြည်းမှောင်လာပြီ။ဆောကကျူးကြီးကိုအစ်အစ်ပြင်ထားတဲ့နေငယ်တစ်စင်းကကူပြတ်လာခဲ့တယ်။အဲဒီနောက်မြုံယူးကြီးကိုခက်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 တွတ်တက်လာခဲ့တယ်။ဒါမင်းဆိုရင်သူ့တက်မခဲရလို့ဆိုပေမဲ့အခုတော့ပေါင်စီရတရာကြောင့်ခက်ခဲလို့နေတယ်။အတော်ကလေးကိုကြိုးစားပြီးမှမြုံလေးကိုသူရောက်လာခဲ့တယ်။ပြီးတော့သူပွက်ထားခဲ့တဲ့နေရာကိုတွားပြီးလူပြက်တော်မှုအလွဲတကူပဲယူနေခဲ့တယ်။အဲဒီနောက်စင်ကြီးကိုတေချာထည့်သိမ်းပြီး အပြင်ကိုလာလုံးကလိုပဲပြန်ပြွတ်လာခဲ့တယ်။မဲကောင်တို့ကလည်းလွေးလူကြီးကိုကြည့်ပြီးတော့အားလုံးကအခက်ခဲမရှိဘူး။ဒီလူနဲ့ဆော့ကအပြင်ကိုရောက်လို့အချင်းကခတ်မှကြည့်တော့ကိုးနိုင်တတားပဲရှိသေးတယ်။အဲဒီနောက်ချင်းစုပ်ထားတဲ့မြစ်စိတ်စီကိုမင်းနဲ့တည်းစီငါပဲဆော့ရထွက်လာခဲ့တယ်။ဦးတဒုံတို့အဖွဲ့ကတော့မြစ်စိတ်မသူ့ကိုစောင့်နေကြတယ်။ပလိ့တွေအများပြားပါပဲမိတို့တွေကိုစီ깟ထားကြတယ် ยาส ेन ายจอลองมาတော့အမောင့်တိရလမ်းရှောက်လာတူတောက်စောဟာမြဲလေးဟိုအန်ဒီရဖြစ်มาဆိုလို့လမ်းတဝက်မှာပဲပြန်လှည့်ခဲ့ပြီလမ်းရှောက်လာခဲ့တယ်စောဟာအနားကိုရောက်တော့ဥဒထုံကဒါလို့လဲပါခဲ့ရလာပါလာတော့ဗျာဒီမင်းကဲခမည်းကရิดိုင်သူတို့ကိုလေပေါ်တင်လွှင့်လိုက်တော့ဟေ့အောင်နင်းသူတို့တင်ပြင်လိုက်တော့ပလိတ်တွေဟာဥထုံမှာပါဝဲ ငင်းတို့ကိုလှိနေပေါ်တင်မိဖို့ပြစ်လိုက်တယ်ခဏနေ ਉਹ ဥဒတ်တော်ဒီကိစ္စပြီးရင်ကကျွန်တော်နဲ့ဥထုံမောင်ကြောင့်မှရှင်းရလိမ့်လိမ့်ရှိသေးတယ်ဒါကြောင့်သူ့ကိုထားခဲ့လိုက်ကောင်းပြီလေမင်းရဲ့သဘောတိုက်မယ်ဒါနဲ့ပလက်တွေဟာဥထုံမောင်ကိုထားခဲ့ပြီးတော့ငင်းတို့ကိုလှိပေါ်တင်ကလှုပ်ပြလိုက်တယ်အကူဖကိကိုခွတ်လို့ပြီလို့မြောက်လိုက်ရင်ညီညာလှိပေါ်ဝါနေလှမ်းပြောတော့ สวะเงงตะฉัดขึ้นไหลได้แม้บ้ามาเป็ดไม่เปียงตรุ๊ดหลุดไปไหลต่ออุตะทองอุตะทองก็ปลိတ်တွေก็กองจิปรากปลိတ်တွေอ่ะเงงก็เหลวหล่อตะแท้ไปต้นๆละจ้ะแกยาไปล่ะง้าก็ปิสิไปแล้วเนยอเลยตรุ๊ดลุ่ยากูไม่อยากดีล่ะดันเนี่ยอาหลงขณะส่องจิจ้ะเงงนุ่เลยเกลายาขะตันๆเอามา ကဲအတော်ကလေးဝေးတဲ့အချိန်ကိုရောက်တော့မှကဲရောက်ပြီပေါ့ပစ္စည်းကိုပေးချေတော့မဟင်ကလေးကြောက်နေတော့မကြင်နဲ့တော့မလုပ်ပါဦးပေးမယ်ဒါနဲ့စောကသူ့ပြက်တိန်လိုက်တဲ့အင်ဂျင်အိတ်ကတ်ထဲကဆင်ကြီးကိုဆက်လိုက်တယ်ပြီးတော့ဥတိုက်ထုံးကိုပေးလိုက်တယ်အဲဒီနောက်ပစ္စည်းလက်ထက်ရောက်တဲ့အခါမှာတော့ဥတိုက်ထုံးတို့ရဲ့လူစုကစောကကတနည်းနဲ့ထိုးချင်ကြတယ် ตาบาหลุดตาเลยอุตะตองมึงเอาตะมุรุเลยกวยุอุตะตองละเทียตะเนเนซออกกูปิ๊ดไหลตอซออะหลุ่ชาจิเมียแควูจีซันทิมะมิคุ่ยกะเนเล้จอกตอเคะเดอนาวหลายงาเปลี่ยนหน้ามาจิเน่ดากวมึงก็ดีละเลียวยุเน่ดองาไม่จิเน่နိုင်เตออูมึงไม่เต็มมชินเนงาซาถัดจ้วยหาบออุตะตองก็เปียวยั่วซอซอ ဆ <rium> ောရယာကနာကိုကိုခြေထောက်နဲ့ကန်ပြီးရေတော့ပြတ်ချလိုက်ပြီးတော့ကဲနောက်ဘွားကြိုက်တော့တိုက်ထုံးလိုလူမျိုးနဲ့မကြုံပါစေနဲ့လို့စုတောင်းချီတော့ခွေးသားလိုရေးဥတိုင်းထုံးအဲ့လိုပြောပြီးအာရပါရရီမောနေတဲ့ချိန်အားလုံးကလက်နဲ့တွေချပြီးလက်မြှောက်ထားလိုက်ပါဥတိုင်းထုံးအစ်ဆက်ဆက်လေးတယ်တဲ့လူသူတို့ရှိရာကို secret point ရှာလာနေတယ်လို့ကြောက်တဖြည်းဖြည်းအရင်းအောင်နဲ့ရောက်တဲ့အခါမှာတော့ ဒီလိုင်းရကအုတ်ထဝန်းကိုစောင်းပြီးလောင်းကုတ်ရှီတကယ်လက်ပေါင်းပြီးရှုပနဲ့စီထားတဲ့ဆုံတော့မပါ။အိုးဘယ်သူများလဲလို့ကြည်နေလိုက်ကကဆုံတော့ပါလား။ဒါနဲ့မင်းอ่ะဒီကိုပါလာတော့တယ်။ဟမ်တိတ်ဟုတ်တာတော့ဗျာ။ကျောက်ဒီကိုလာရင်ကိစ္စကိုပြောရင်တော့အထက်အမေကခမည်းတော်ကိုလာဖဲနေဆိုတာတော့ဟဟမင်းတို့ကောင်ကများငါ့ကိုဖမ်းမယ်လို့ပါလိုက်နေ။ ว่าแต่บะยินกันจอกกูที่อาจองเป๊าะๆล่ะเอ็งไม่바ผิดตัวมั้ยโหโน่ขะมย่าอะคู่ฉิมมาเปียวเลยบ่มันผิดตัวอูบะหลู่เลยซอတော့ขะมย่าหูอะคู่พังไก่น่ะกบะยินกันจอกกูร่ะเมบะฮอดเด้ยะฮึๆเปียวหิงน้อสิทธิ์ต่อบะกางอูพโยขะมย่าหูบะยินกันกะอต๊อดดอดาวถั่กนี่ล่ะบะไรหลูซูนี่มวยบิหลุจิหาหลุดนี่ล่ะเย ກະເທຍອະປິດຖາຕັດຕາຍປີລະຈິໃນໃນກັນນາກາລູດແຕມີຊຸມຕູ້ດໍ້າອັດທະສົງກະດໍຕູ້ເອຢູ່ແມ່ນານືສິນນີ້ໂອກົງເທມາອໍສີຫະເນຈາລີກອງກໍລັດຖောက်ຈາໄປດໍາຍາໄຕຂານອຫມຸເວພະດີອຫມຸເນແດຄະມຍາຍະບွားກະສັດຕາຍຕຽວບໍ່ເຕີຈານີ້ແມ່ບິ້ວວ່າບໍ່ອ່າດໍສັມກອງພະບະຫຽນກັນກະດາລີກໍບໍ່ລຸດຕິດແລ້ວສໍລະກະດໍຄະມຍາປຽວໆຫນີແດ ဘာမှမဟုတ်တဲ့စုံတော့နေမောက်ပါဆိုတော့ကြောက်ရဲ့အဆွမ်းစားပဲမစ်မြစ်ပြမေကဲပါတွေ့ပြီနည်းလက်နဲ့သအသာတကြီးချလိုက်မဟုတ်ရင်ဝိုင်းထားတဲ့ပြည်ဖွဲဟခမည်းတော်တက်ညာမနဲ့တဲ့ဟိုကောက်နေမင်းတို့လည်းဒီလူ့အတွက်နဲ့ဘွားမင်းချာနဲ့ငါမင်းတို့ကိုကပြုတ်ပေးလို့ရတယ်အရင်မြို့ဇေယောမောက်ပါဟဲ့ကောက် ဥတိုင်းထုံပကပလေးတွေဟာသူ့ရဲ့လက်낵တွေကိုဥတိုင်းထုံပဲစီလှဲလိုက်ကြတယ်။ဒီလိုနဲ့ဥတိုင်းထုံသွေးဖြက်ပြီးဘာလို့လို့ဘာကြံမှမသိတော့ဘူး။ဒါနဲ့ရုတ်တရက်သူ့ဘေးကကျုံတုပ်ထားတဲ့ဥထုံမောင်ကိုမြင်လိုက်ရတော့ဥတိုင်းထုံကချက်ချင်းပဲဥထုံမောင်ကိုဖမ်းဆွဲယူပြီးအရှိရာကားလိုက်ကမချဟုတ်ကွာရော့ဥတိုင်းထုံပျော်ပျော်စစစမောင်ပါဝပစ်တယ်။မောင်ပါကလှည့်ညံပြီးကျွတ်ွတ်ထားပေါ်ရတယ်ချက်ချင်းဘေးကိုလှဲချလိုက်တယ် ဒါနဲ့မောင်ပါဘတ်ကပလေးတွေကဥကైတွင်းကိုဝိုင်းပြစ်ကြတဲ့အခါဂျီရီကအရှိအအဥထုမောင်ကိုထိတယ်။ဥတိုက်ထော်လည်းအချင်းနဲ့မကောင်သာသေးတော့ဥထုမောင်ကိုတွန်းလို့လိုက်ပြီးရီရဲကိုခုန်ချတယ်။အဲဒီအခါပလေးတွေကရီရဲကိုတနက်တွင်နဲ့ဝိုင်းပြစ်ကြတယ်။ဥတိုက်ထော်ဂျီချိမှင်ပြီးရီရဲမှာရုန်းရင်းဆခတ်ဖြစ်လို့ပြန်တက်လာခရတဲ့ချိန်ပလေးတွေကလည်းအပွားနဲ့ဒေရဆက်ထက်မှပြစ်ပြစ်နေ။အဲဒီနောက်မှာတော့ဥတိုက်ထော်ရဲ့ခန္ဓာကိုယ်ကြီးဟာ ဒီအောင်စီတစ်ဖြည်းဖြည်းပြန်လာနည်းမြ र र ုပ်သွားခဲ့ပါတော့တယ်။ပရိသတ်များရှိမားတထောင်တကောင်ပွားနတ်ခတ်ရှင်စောဝါဇနက်အပိုင်း၂၀အရတော့တလောက်ပါပဲနော်။အပိုင်း၂7၃မိန်းမှာတော့စောဝါနဲ့ငထွားတို့ဘယ်လိုတွဲဆောင်ခဲ့ကြတယ်လဲဆိုတာကိုပရိသတ်ကြီးကစောင့်မျှော်အားပေးနှ ಾಸ င်ပေးကြပါဦးရှင်။အချိန်ပေးပြီးနှ ಾಸ င်ရပေးခဲ့ကြတဲ့ပရိသတ်တွေတအူးချင်းစီအောင်ကျေးဇူးထူးပဲတရှိသလုံး။ဆာရီစရာနောင်ရွှေစိတ်တက်ကိုလည်းကျေးဇူးထူးပဲတရှိပါရဲ့ရှင်။ ဒီစံနလေးကိုတိစပ်ပြီးခဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်း၊ကြော်ရွှင်ခြင်း၊ကျမခြင်းတွေကိုအစင်ထားဝရာပတ်ဆိုင်နိုင်ကြပါစေရှင်